အားလုံးမင်္ဂလာပါ Kelly Paw No YouTube Channel ကနေတင်တို့ကိုနှွေးထွေးစွာကြိုဆိုပါတယ်။ဒီနေ့ကျွန်တော်အနေနဲ့ကျွန်တော်တို့ကြားမှာပြီးအသက်တရားပျော်ရှည်နိုင်ဖို့ရန်ဆရာဝန်ရှိပါလို့တဲ့အကြောင်းကျွန်တော်ပြောခဲ့ပြီးဖြစ်ပါတယ်။ပထမဆရာဝန်ကတော့ N ဖြစ်တဲ့ Nutrition Doctor အာဟာရဖြစ်ပါတယ်။အစာအာဟာရဆိုတာသင်ကိုယ်ခန္ဓာကိုကြားမှာစွာထိန်းသိမ်းနိုင်ဖို့ရန်အရေးကြီးဆုံးအရာဖြစ်ပါတယ်။လုံလောက်သောအာဟာရရရှိရန်တင့်တင့်မြတ်တသောအစာ balance diet သုံးဆောင်နိုင်ရန်အရေးကြီးပါတယ်။တင့်ရဲ့ထမင်းဝိုင်းဟာတင့်အတွက်အကောင်းဆုံးသောအစာအာဟာရကိုရနိုင်မရနိုင်ဆိုတာကိုဖော်ပြပါတယ်။တင့်အစာအစာထဲမှာဗီတာမင်ဓာတ်များတတ္တုဓာတ်များကာဘိုဟိုက်ဒရိတ်များပါဝင်ဖို့အရေးကြီးပါတယ်။ကာဘိုဟိုက်ဒရိတ်ဓာတ်ဟာတင့်ကိုယ်ခန္ဓာအတွက်လိုအပ်တဲ့ခွန်အားကိုပေးတယ်တတုဒတ်နဲ့ဗိုက်တာမင်များပရိုတင်းများဟာသင်ကိုယ်ခန္ဓာတည်ဆောက်ခြင်းယောဂများမှကာကွယ်ခြင်းများကိုဆောင်ရွက်ပေးပါတယ်ကျွန်တော်လူသားများအတွက်အေဒင်ဥယျာဉ်မှာဖျားပထမဦးဆုံးပေးတဲ့မူလအစားအစာ original diet ကဒီအသီးနဲ့ကောက်ဘဲသီးသန္ဓေများဖြစ်ပါတယ်ပြီးတော့နောက်ပိုင်းမှာဆေးဖက်ဝင်တဲ့အရွက်တွေဟင်းသီးဟင်းရည်တွေကိုစားဖို့ဖျားအနေနဲ့ပေးပါတယ်ပြီးနောက်ပိုင်းမှာကျွန်တော်တို့အသားဆိုတာကတော့ကျွန်တော်တို့အတွက်အကောင်းဆုံးအစားအစာမဟုတ်ဘူးဒါပေမဲ့ကဘာကြီးရေလွှမ်းမိုးတဲ့အခါမှာစားဆရာမရှိတဲ့အခါမှာအသားစားဖို့အခွင့်ပေးတယ်ဖခင်ကတန့်ရှင်းတဲ့အသားတွေကိုစားဖို့အခွင့်ပေးတယ်ပြီးတော့အသွေးကြတော့ကြားမရေးအတွက်နော်မကောင်းတဲ့အတွက်ကြောင့်အသွေးကိုစားခွင့်မပေးဘူးအဆီကိုစားခွင့်မပေးဘူးဆိုတာတွေ့ရဒီအတွက်ကြောင့်အသားဟာ second hand food ဒုတိယသန်းစားအစားအစာဖြစ်တယ်ကျွန်တော်အတွက်အကောင်းဆုံးအစားအစာတော့ဒီတစ်တီကောက်ပဲတီးနံနဲ့ဟင်းသီးဟင်းရွက်ဖြစ်ပါတယ်ကျွန်တော်ရဲ့အစာတနတ်မှာအောက်ပါအရာများမျှတစွာပါဝင်သင့်ပါတယ်တစ်တီနဲ့ဟင်းသီးဟင်းရွက်ပြီးတော့ကာဘိုဟိုက်ဒရိတ်ရရှိဖို့ပေါင်မုတ်မို့ရင်ထမင်းမို့ရင်အာလူးမို့ရင်ပါစတာကောက်ဆွဲအဲ့ဒါမျိုးတွေတစ်မျိုးပါဝင်သင့်တယ်ပြီးတော့ protein ရဖို့ရန်အသားငါဥများပဲများနှုတ်များပါဝင်ဖို့အရေးကြီးပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ကြားမှာပြီးအသက်ရှည်ဖို့ရန်ပထမဦးဆုံးအရေးကြီးတာကတော့ဒေါက်တာအာဟာရလို့เนาะကျွန်တော်ပြောတယ်ကျွန်တော်တို့အတွက်အကောင်းဆုံးသောတန့်ရှင်းသောလတ်ဆတ်သောဒီအာဟာရကိုပေးတယ်တိတိတေကောက်ပဲတိနံတေဟင်းတင်းရဲ့တေကိုကျွန်တော်အနေနဲ့လတ်ဆတ်ဆတ်စားသုံးဖို့ဖြစ်ပါတယ်ဒါဟာကျွန်တော်ကိုကြားမှာချင်းနဲ့ရှည်တော်အသက်ကိုပေးမှာဖြစ်ပါတယ်နားထောင်တော်သူအားလုံးကြားမှာပြီးတက်တော်ရာကြောရှိပါစေလို့ကျွန်တော်အနေနဲ့ဆုမွန်ကောင်းတောင်းပေးပါတယ်